မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့ဂျပန်လိုဝက်စမ်းကျင်စက်ကားတကားကိုတင်ဆက်ပေးသွားလိုပါတယ်စကားကတော့သူ့ရဲ့တစ်ဖက်သက်ကြိတ်ကြိုက်နေရတဲ့ကောင်မလေးရှီဟီကိုကိုလိုက်ချောင်းပြီးတော့အလွန်အမင်းဆွဲလာနေတဲ့နာအိုတိုဆိုတဲ့အမျိုးသားငယ်လေးတယောက်အကြောင်းကိုအဓိကဖော်ပြထားပါတယ်ဒါဝေအားလုံးဟာနာအိုတိုသူ့ကသူဘယ်သူမှအာယုံစိုက်မှုမပေးတဲ့စိတ်ဝင်စားမှုမပြတဲ့ဂျဘိုးတကောင်အဖြစ်ပုံဖော်ကြည့်နေရကနေစတင်ခဲ့ပါတယ်မမြင်နိုင်လူနီးပါးဖြစ်နေတဲ့ဖြစ်တည်မှုတစ်မျိုးအဖြစ်ပါတယ်သူ့ရဲ့အထက်တန်းကြောင်းနောက်ဆုံးနှစ်အတွင်းဒီအတွက်သူတက်တည်ရသွားခဲ့ပါတယ်ဘွေရဓာတ်ပုံကိုရိုက်ကူးတဲ့နေရာမှာသူမပါရကိုဘယ်သူမှသတိမထားမိခဲ့ပဲနဲ့သူမိဘအရင်တွေကတော့မှသတိမထားမိတာကိုသူတီးခဲ့ရပါတယ်။အဲ့ဒီနောက်မှာတော့သူကသူမိမိပြပြလူတယောက်အဖြစ်ရည်ညွှန်းခဲ့ပါတယ်။7 နှစ်ကြာပြီးနောက်အိုတိုညနေခင်းတစ်ခုမှာထီတလက်ကိုကိုင်းရင်းနဲ့အိမ်ပြန်လာတာကိုတွေ့နေရပါတယ်။သူကဒက်လီကာစီးနေရင်သူ့ရဲ့ချေရသူဟောင်းကြီးရှီဟီကိုကိုတတိယသွားခဲ့ပါတယ်။နောက်အိုတိုကသူ့ရဲ့တက္ကသိုလ်နေရက်တွေအတွင်းရှီဟီကိုနဲ့အတူတူကုံဆုံးခဲ့တဲ့အခိုက်အတန့်လေးကိုပြန်လည်တွေးတောနေခဲ့ပါတယ်။စာသင်ခန်းမအထက်မှာသူ့ရဲ့ပါမခကစာကြောင်းတစ်ကြောင်းကိုသူ့ကိုဘာသာပြန်ပြခိုင်းပါတယ်။နောက်အိုတိုကပါမခရဲ့မေးခွန်းကိုဖြေဖို့ခက်ခဲနေပေမဲ့လုံးဝမမျှော်လင့်ထားပဲသူ့ရဲ့လာပတဲ့အတန်းဖော်လေးရှီဟီကိုကသူ့ကိုနာမည်တက်ခေါ်ကဆရာမေးခွန်းနဲ့ပတ်သက်ပြီးတော့ကူဖြေပေးခဲ့ပါတယ်။သူ့ကိုကူညီပေးဖို့အတွက်သူမရဲ့စ조사အားထုတ်မှုနဲ့သူ့ရဲ့နာမည်သိနေတယ်ဆိုရယ်ရိုးရှင်းတဲ့အချက်လေးတွေကနာအိုတိုကိုတကယ်ထူးခြားတယ်လို့ခန်းစားစေရပါတယ်။အတန်းပြရနောက်အတန်းချိန်အတွင်းသူ့ကိုကူညီပေးခဲ့တဲ့အတွက်ကျေးဇူးတင်စကားပြောဖို့သူကလည်းရှီဟီကိုအနောက်ကိုလိုက်သွားခဲ့ပါတယ်။တတိဝေစုစည်းလိုက်ပြီးတော့နာအိုတိုကသူနဲ့အတူလက်ဖက်ရည်လိုက်တောက်ပါလားလို့သူမကိုခေါ်ခဲ့ပါတယ်။ရွှင်ပြတက်ကြွနေတဲ့သူလေးဖြစ်တာကြောင့်ရှီဟီကိုကလည်းနာအိုတိုရဲ့တောင်းဆိုမှုကိုပျော်ရွှင်စွာနဲ့ပဲလက်ခံပေးလိုက်ပါတယ်။လက်ဖက်ရည်ဆိုင်မှာဆိုတော့နာအိုတိုကတကယ်ရှက်နေပေမဲ့ရှီဟီကိုကတော့လုံးဝကိုဆန့်ကျင်ပဲဖြစ်ပါတယ်။သူမကပြုံးရွှင်စွာနဲ့နာအိုတိုကိုစကားပြောခဲ့ပြီးသူ့ကိုအမြဲတီးခဲ့ကသူတို့တွေကတကယ်ရင်းနှီးနေတဲ့တငယ်ချင်းတွေလိုမျိုးပြုမှုနေခဲ့ပါတယ်။နာအိုတိုကတော့ရှီဟီကိုနဲ့ဒီအချိန်လေးကုံဆုံးရတာကသူ့အတွက်ဘယ်လောက်အထိထူးခြားသလဲဆိုတာကိုတွေးရင်းနဲ့အတွေးထဲမှာနှင်မျောနေခဲ့ပါတယ်။သူစကားတွေပြောလာစေဖို့အတွက်သူမကလည်းနာအိုတိုကိုသူ့ရဲ့ဝါသနာတွေအကြောင်းပြောပြပေးဖို့ပြောပါတယ်။နာအိုတိုကပြန်ဖြေပြီးတော့အထူးရေချိုးငါးတစ်မျိုးဖြစ်တဲ့ကပီငါးအကြောင်းကိုပြောပြပါတယ်။ရှီဟီကိုကသူ့အဖြေကိုပြုံးသွားတာမြင်ပြီးနောက်နာအိုတိုဟာစိတ်တက်တောက်တက်တာဖြစ်သွားခဲ့ပြီးငါအကြောင်းစပြောပြခဲ့ပါတယ်။ဒီငါအကြောင်းကိုသူအလွန်အသေးအတန်ပြောနေတာကိုကြားပြီးတော့ရှီဟီတိုကလည်းစိတ်ဝင်စားသွားကသူမကိုမွေးလို့ရသလားလို့မေးပါတယ်။နောက်အိုတိုကသူမရဲ့တိုက်ခန်းအထက်မှာအာရတိုင်းကိုပြင်ဆင်နေရချဖို့သူကူညီပေးပါမယ်လို့အလွန်စိတ်လှုပ်ရှားစွာနဲ့ဖြေဆိုလိုက်ပါတယ်။အဲ့ဒီနောက်အိုတိုဟာငါးကန်နဲ့ကပီငါးတွေကိုသူမရဲ့တိုက်ခန်းစီပို့ပေးခဲ့ပါတယ်။အဲ့ဒီနေ့လေးတွေကိုသူ့ဘဝရဲ့အပျော်ရွှင်ဆုံးနေ့ရက်လူထဲကတရက်အဖြစ်သူမှတ်မိနေခဲ့ပါတယ်။အခုတော့7 နှစ်ကြာပြီဖြစ်ပြီးတက်ကတိုဘွဲရပြီးကလေးကနောက်အိုတိုနဲ့ရှီဟီကိုတို့မတွေ့ခဲ့ရတော့ပါဘူး။သူကသူမကိုရှာဖို့ဆုံးဖြတ်လိုက်ပြီးတော့သူမနဲ့သူမရဲ့တင်ညာနဲ့ပတ်သက်တဲ့အချက်အလက်တွေကိုကူရှာပေးနိုင်ရန်အလွတ်ဆုံထောက်တယောက်ကိုလည်းငားရန်လိုက်ပါတယ်။နနာရီကြာပြီးနောက်ရှီဟီကိုအကြောင်းအသေးစိတ်ပါဝင်တဲ့စာတစ်စောင်ကိုတူရရှိခဲ့ပါတယ်။ရှီဟီကိုဟာဘွဲရပြီးနောက်အသက်24နှစ်အရွယ်မှာကန်တာရိုဆိုတဲ့အမျိုးသားတစ်ယောက်နဲ့လက်ထပ်သွားတာကိုတူတွေ့ရှိခဲ့ပါတယ်။သူမကပင်လယ်ဘေးမြို့လေးတစ်မျိုးရဲ့စင်ချေဖုံးဒေတာတစ်ခုမှနေထိုင်တယ်ဆိုတာကိုလည်းသူသိလိုက်ရပါတယ်။သိမကြခင်နာအိုတိုအဲ့ဒီလိပ်စာအတိုင်းရောက်ရှိသွားခဲ့ပြီးတော့သူမရဲ့အိမ်ကိုရှာတွေ့သွားတဲ့အချိန်မှာ7 နှစ်ကြာပြီးနောက်ပထမဆုံးအကြိမ်အနေနဲ့ရှီဟီကိုတူပြန်ပြီးတော့မြင်နိုင်ခဲ့ပါတယ်။ဒါပေမဲ့ဒီနှစ်တွေအတွင်းမှာရှီဟီကိုအများကြီးပြောင်းလဲသွားခဲ့ပါတယ်။သူမရဲ့မျက်နှာမှာဆိုတော့အရင်ကအမြဲတမ်းထင်းနေခဲ့တဲ့တောက်ပတဲ့အပြုံးလဲမရှိတော့ဘဲနဲ့ခန်းစားချက်မဲနေတယ်လို့မျိုးတော့ဖြစ်နေခဲ့ပါတယ်။ရှီဟီကိုကသူ့ကိုတတိမထားမိပဲနဲ့သူ့ဘေးကနေဖြတ်သွားတဲ့အခါမှာနာအိုတိုကတခုခုလွဲနေပြီဆိုတာကိုသိလိုက်ရပါတယ်။သူကနောက်ဆုံးတစ်ချိန်အနေနဲ့သူမရဲ့မျက်နှာလေးကိုကြည့်ပြီးတော့ပြန်ဖို့တာစီစဉ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းသူမအပြောင်းလဲကြီးပြောင်းလဲသွားတာကိုမြင်ပြီးတော့နာအိုတိုကလည်းသူမရဲ့ဘဝအကြောင်းကိုပို့ပြီးတော့သိရှင်သွားခဲ့ပါတယ်။ဒါကြောင့်သူဟာအလောက်ကနေထွက်လိုက်ပြီးတော့ရှီဟီကိုရဲ့အိမ်နဲ့နဘလောက်တာလမ်းတဲ့နေရာတစ်ခုမှာအဆောင်အဦတစ်ခုကိုငားရမ်းလိုက်ပါတယ်။သူဟာအာရတိုင်းကိုပြင်ဆင်ပြီးတော့အဲ့ဒီအဆောင်အဦအထဲမှာအလှမွေးငါးကန်ဆိုင်လေးတစ်ဆိုင်ကိုဖွင့်လိုက်ပါတယ်။တတိယအထက်မှာကျွန်တော်သူနေထိုင်ပြီးအဲ့ဒီနေရာမှာရှီဟီကိုစပိုင်လုပ်ပါတယ်။သူကရှီဟီကိုရဲ့ဓာတ်ပုံ copy ကိုတောင် print ထုတ်ပြီးတော့သူ့ရဲ့အခန်းနေရာမှာတိတ်နဲ့ကတ်ထားပါတယ်။ fashion ပဲတရုတ်ကိုလည်းသူထည့်ထားလိုက်ပြီးတော့ရှီဟီကိုဝတ်ခဲ့တဲ့ဝတ်အစားမျိုးတွေဝတ်ပေးကသူတို့ပထမဆုံးအချိန်တွေ့ခဲ့တဲ့အချိန်ကသူမအတုံးပြုတ်ခဲ့တဲ့ရင်မွေးကိုလည်းဖြန့်ထားပေးခဲ့ပါတယ်။သူကတစ်ချိန်လုံးသူ့ရဲ့အနားမှာသူမရှိနေတယ်လို့မျိုးခံစားနေရှင်ပါတယ်။အခုတော့သူဟာသူ့ရဲ့ဆွဲလန်းမှုကိုလုံးဝ new level တစ်ခုအထိတကယ်ကိုတည်ဆောင်သွားနေပါပြီ။မကြခင်နာအိုတိုကရှီဟီကိုစတင်ချောင်းမြောင်းခဲ့ပါတယ်။သူကသူမစီမှာကလေးလေးတယောက်ရှိနေတာကိုတွေ့ရပြီးတော့သူမရဲ့အချိန်အများစုကိုအိမ်မှုကိစ္စတွေလုပ်ရင်းနဲ့ကုံဆုံးနေတာကိုလည်းမြင်ခဲ့ရပါတယ်။ညမောင်ရှိန်ရှီဟီကိုရေရှိုးခန်းကနေထွက်လာတဲ့အခါမှာတော့နာအိုတိုကဓာတ်ကိုအခွင့်ကောင်းယူပြီးသူမဘာမှမဝတ်ထားစဉ်ဓာတ်ပုံများစွာကိုရိုက်ကူးထားပါတယ်။အဲ့ဒီနောက်သူမရဲ့ခင်မွန်ကန်တာရိုအလောက်ကနေပြန်လာတာကိုတွေ့နေရပါတယ်။ရှီဟီကိုကသူမခင်မွန်ကိုညစာပြင်ဆင်ကျွေးပြီးတော့အရရတိုင်းကပုံမှန်လိုပဲဖြစ်နေခဲ့ပါတယ်။
ရုတ်တရက်ကန်တာရိုဟာရှီဟီကိုရဲ့မျက်နှာကိုရင်းနဲ့ပက်လိုက်ပြီးတော့ဘာအကြောင်းရင်းမှမရှိဘဲနဲ့စတင်ရိုက်နှက်ခဲ့ပါရီကန်တာရိုကသူ့ရဲ့အိမ်ထဲမှာဘာတွေဖြစ်နေတယ်လဲဆိုတာကိုဘယ်တူးမှမမြင်စေဖို့လိုက်ကာတွေကိုပိတ်လိုက်ပြီးနောက်အိုတိုကလည်းဒီနှစ်တွေအတွင်းမှာရှီကိုဘာတွေနဲ့ရင်ဆိုင်ခဲ့ရတယ်လဲဆိုတာကိုတိတွားခဲ့ပါရီနောက်တနေ့မှာဆိုရင်တော့သူဟာသူမကိုအနီးကပ်တွားရောက်စစ်ဆေးကြည့်ဖို့ဆုံးဖြတ်ခဲ့ပါရီသူချန်စီယိုကနေကြည့်နေခဲ့ပြီးကန်တာရိုအလုတ်ထွက်သွားတာကိုတွေ့နေရပါရီအဝေးကနေကြည့်မယ်ဆိုရင်တော့အာရရတိုင်းအဆင်ပြေနေပုံပေါ်ပေမဲ့လေသူမအနာကိုကတ်သွားကြည့်လိုက်တဲ့အခါမှာမနှင်းညကရိုက်ခံထားရမှုကြောင့်သူမရဲ့မျက်လုံးတစ်ဖက်ရောင်နေတာကိုသတိထားမိခဲ့ပါရီသူမရဲ့အခြေအနေအတွက်စိတ်မကောင်းဖြစ်နေမိပြီးသူမရဲ့ဓာတ်ပုံတွေကို print ထုတ်ဖို့တွေ့ရတိုက်ခန်းကိုပြန်သွားခဲ့ပါရီဓာတ်ပုံတွေအထဲကနေသူမရဲ့သကောလုံးမှာအမာရွတ်တွေရှိနေတာကိုတူတွေ့ရှိခဲ့ပါရီနောက်အိုတိုကလတိုင်းရဲ့10ရက်မြောက်နေ့တိုင်းရှီဟီရိုစီကိုဘန်းတွေပို့ပေးဖို့ဆုံးဖြတ်လိုက်ပါရီသူမပျော်ရွှင်နိုင်စေဖို့တူမျော်လင့်ပါတယ်လို့ရေးထားတဲ့စာတိုလေးကိုလည်းပန်းတွေနဲ့အတူထည့်ပေးလိုက်ပါရီသူမရဲ့ခင်မမရှိရှိန်သူမအိမ်တစ်ခါအဝမှာအမီမဖော်လို့သူအနေနဲ့ပန်းစည်းကိုရှာထားပေးခဲ့ပါရီဒါပေမဲ့ရှီဟီရိုကပန်းတွေအကြောင်းသူမခင်မမေးခွန်းတွေမေးလာမှာကိုကြောက်ပြီးတော့ဒုက္ခအမျိုးမျိုးကနေသူမကိုသူမကဲတင်နိုင်ရအတွက်ပန်းစည်းတွေကိုလွန်ပြစ်လိုက်တာတူတွေ့လိုက်ရပါရီတနေ့နာအိုတိုတွေ့ရငါးကန်ဆိုင်ထဲမှာရှိနေစဉ်ရှီဟီရိုကသူမရဲ့ကလေးနဲ့အတူရောက်လာကသူ့ရဲ့ဆိုင်ထဲကိုပတ်ကြည့်ရှင်ပါတယ်လို့ပြောပါရီသူမကနာအိုတိုကိုမမတ်မိပဲနဲ့ကပ်ပီးငါးတွေအနာသွားကြည့်နေခဲ့ပါရီသူမကလည်းကပ်ပီးတွေကိုသူမဘာတာအလွယ်တကူမွေးလို့ရနိုင်တယ်လားလို့မေးပါရီနာအိုတိုကဒါတကယ်ကိုလွယ်လွယ်လေးပါလို့ပြန်ဖြေလိုက်ပါရီရှီကိုကငါ့ကိုဝဲရှင်ပေးမဲ့လေစင်းတို့ဟာသူမအတွက်အရန်ကိုများနေခဲ့ပါရီဒါကြောင့်သူမဆိုင်တဲကနေထွက်သွားတော့မယ့်အချိန်မှာနောက်အိုတိုကသူမကိုတားလိုက်ပြီးတော့ငါးကန်ကိုသူအလကားဆင်ပေးနိုင်ပါရီသူမအလောက်ရမှာကငါးတွေကိုအစာကျွေးဖို့ပဲလို့ပြောလိုက်ပါရီရှီကိုကသူ့ရဲ့ကမ်းလှမ်းချက်ကိုလက်ခံလိုက်ပြီးတော့နောက်ဆုံးတော့နောက်အိုတိုဟာသူမရဲ့အိမ်ထဲကိုတူကိုရိုင်းရောက်သွားနိုင်ခဲ့ပါပြီသူကငါးကန်ကိုဆင်ပေးလိုက်ပြီးတော့ကပ်ပီးငါးတွေကိုမြင်ရတဲ့အတွက်ရှီကိုဘယ်လောက်အထိပြောနေတယ်လဲဆိုတာကိုမြင်ခဲ့ရပါရီအဲ့ဒီနေ့မှာနောက်အိုတိုကရှီကိုရဲ့အိမ်တော့ကိုတိတ်တဆိတ်ယူသွားခဲ့ပြီးတော့သူတချောင်းကိုပွားခဲ့ပါရီသူမရဲ့အိမ်ကိုအလွယ်တကူဝင်နိုင်တဲ့တော့နဲ့နောက်အိုတိုကအိမ်ထဲမှာအတန်နားထောင်နိုင်ဖို့လိုအပ်အတန်ဖန်ဆက်တစ်ခုကိုထည့်သွင်းကပို့ပြီးတော့အနီးကပ်မြင်နိုင်တဲ့မော်နီတာတစ်ခုကိုတက်ဆင်ထားခဲ့ပါရီအတန်ဖန်ဆက်ကနေရှီကိုရဲ့ခင်မွန်တကယ်ကိုဘလောက်အထိနှိမ့်ဆက်တတ်တယ်လဲဆိုတာကိုနောက်အိုတိုနားထောင်ခဲ့ပါရီနောက်တနေ့မှာဆိုတော့ရှီကိုအိမ်ထဲကနေထွက်လာတာကိုနောက်အိုတိုတတိထားပြီးလိုက်ပါရီဒါကြောင့်သူကသူမရဲ့အိမ်အထက်ကိုခိုးဝင်ပြီးတော့ကပ်ပီလေးတွေကိုကြည့်ပေးဖို့ဆုံးဖြတ်လိုက်ပါရီသူကတူထည့်ထားတဲ့အတန်ဖန်းဆက်ရဲ့ဘက်ထရီလဲဖို့အတွက်လည်းဒီအခွင့်အရေးကိုအတုံးချခဲ့ပါရီရုတ်တရက်ရှီကိုအိမ်ထဲပြန်ဝင်လာတဲ့အခါမှာတော့နောက်အိုတိုဖမ်းမိလူဆဲဖြစ်သွားခဲ့ပါရီဒါပေမဲ့မိဖို့ခန်းတဲ့ကဗီဒီယိုအနောက်မှာတူပုံနေနိုင်ခဲ့ပါရီရှီကိုကတဲရောက်သူမရဲ့အိမ်ထဲမှာရှိနေတာကိုခန်းစားမိပေမဲ့ဘယ်သူကမှသူမရှာမတွေ့ခဲ့ပါဘူးအဲ့ဒီအချိန်မှာသူမဖုန်းမြည်လာခဲ့ပြီးသူမဖုန်းကိုတွားကင်တဲ့အချိန်မှာနောက်အိုတိုကလည်းအိမ်ထဲကနေထွက်ဖို့အခွင့်အရေးရတွားခဲ့ပါရီဒါပေမဲ့သူထွက်မတွားခင်ရှီကိုရဲ့ကလေးလေးကိုကြည့်ပြီးသူပြန်လာကသူတို့သားသမီးကိုလာကြည့်အောင်မယ်လို့ပြောသွားပါရီတနေ့မှဆိုတော့ရှီကိုဆိုင်ကိုလာခဲ့ပြီးငါအတွက်အစာဝယ်ရှင်တယ်လို့နောက်အိုတိုကိုပြောပါရီသူမကတူပေးလိုက်တဲ့ကပ်ပီးတွေဟာအလွန်ကိုလှပပြီးတော့တက်ကြွကြတယ်လို့သူ့ကိုပြောပြပါရီသူမကငါးတွေအားလုံးတိတ်ကျူးမဆိုင်ရပဲရှင်တန်နေကြတာကြောင့်ကပ်ပီးလေးတွေမိုးရတာကအံ့ဩဖို့ကောင်းစွာနဲ့လွယ်ကူနေတယ်လို့လည်းပြောပါရီဒါပေမဲ့နောက်အိုတိုကသူမရဲ့အိမ်ထဲကိုခိုးဝင်ပြီးတော့သူမအတွက်ငါးတွေကိုကျူးဆိုင်ပေးနေတယ်ဆိုတဲ့အချက်ကိုတော့သူလုံးဝသတိမထားမိသေးပါဘူးဒါအပြင်သူမဟာဒီတစ်ချိန်လုံးမှာလည်းသူ့ကိုမမှတ်မိသေးပါဘူးဒါကြောင့်နောက်အိုတိုကသူမကိုလက်ဖက်ရည်တောက်ဖို့ပြောလိုက်ပြီးတော့ဒါကိုတောက်ပြီးတဲ့အခါမှာသူမသူ့ကိုမှတ်မိသွားနိုင်တယ်လို့မျှော်လင့်နေပါရီရှီကိုကလည်းသူ့ရဲ့လက်ဖက်ရည်ကိုလက်ခံလိုက်ပြီးတော့အရသာမြည်ဆန်းကြည့်လိုက်ပြီးနောက်အတိတ်ကနောက်အိုတိုနဲ့အတူအပြင်သွားခဲ့တဲ့ဒုံးကလို့ပဲပျော်သွားတဲ့ပုံပေါ်ပါရီနောက်အိုတိုကလည်းပျော်သွားပါရီဒါပေမဲ့ခန်းစားချက်ကခဏတာပါလို့သူ့ကိုယ်သူဝန်ခံခဲ့ပါရီသူကတလားရဲ့10ရက်မြောက်နေ့တိုင်းမှာတူမစီကိုပန်းတွေဆက်ပို့နေစေဖြစ်ပါရီသူကတူမရဲ့အိမ်အထဲမှာပုံပြီးရှီကိုအနာပိုနီးရစီဖို့စီစဉ်ပါရီသူမအိမ်မှာမရှိချိန်သူအိမ်အထဲခိုးဝင်ခဲ့ပြီးတော့ကတင်အောက်မှာဝင်ပုံပါရီခဏကြာပြင်းတော့သူမခင်မွန်းနဲ့အတူအခန်းထဲကိုဝင်လာပါရီကန်တာတိုကသူမကိုအတင်းအကျပ်အဓမ္မကျင့်ပြီးတော့နောက်အိုတိုဟာကတင်အောက်မှာရှိနေစေပဲဖြစ်ပါရီနောက်အိုတိုကသူမခင်မွန်းနဲ့အတူကျွန်းတယောက်လိုတာနေရတယ်ဆိုတော့ကိုတဘောပေါက်လိုက်ပါရီတညမှာဆိုတော့ကန်တာရိုဟာနောက်အိုတိုရှီကိုစီပို့လိုက်တဲ့စာတိုနှုတ်လေးတစ်ခုကိုအခန်းထဲမှာတွေ့သွားခဲ့ပါရီဒါကြောင့်သူဟာရှီကိုစီသွားပြီးတော့ဒီအကြောင်းကိုမေးခဲ့ပါရီရှီကိုကသူမရဲ့တငယ်ချင်းဟောင်းတယောက်စီကပါလို့ပြောပေမဲ့ကန်တာရိုကသူမကိုမယုံပဲစတင်ရိုက်နှက်ကန်ကြောက်ခဲ့ပါရီဒါဝေအားလုံးကိုမြင်ပြီးတော့ဒီချိန်မှာတော့ရှီကိုဒုက္ခရောက်ရတာကသူ့အပြစ်ကြောင့်ဖြစ်တာဆိုပြီးနောက်အိုတိုကလည်းငိုခဲ့ရပါရီကန်တာရိုဟာသူမကိုရေချုခန့်ထဲဆွဲခေါ်သွားပြီးတော့အမှန်အတိုင်းပြောလာဖို့ကြိုးစားရင်းနဲ့ငင်းပန်းနှိပ်စက်ပါရီနောက်အိုတိုကဒါကိုတကယ်ပဲဝင်တားရှင်ပေမဲ့ဒီလိုလုပ်တာဟာသူ့ရဲ့လိုအပ်ကြံစည်မှုတွေပေါက်ကြားသွားရုံသာဖြစ်စေပြီးရှီဟူကိုလည်းအခုထက်ပိုပြီးတော့ဒုက္ခအများကြီးပိုရောက်သွားစေနိုင်ပါရီဒါကြောင့်သူကလည်းကုရမဲ့စွာနဲ့ကလေးအောက်မှာတာနေပါရီ
အချိန်တချို့ကြာပြီးနောက်ကန်တာရိုဟောက်နေတဲ့အတန်ကိုကြားလိုက်ရတာကြောင့်နောက်အော်တိုဟာတူအိတ်သွားပြီးဆိုတာကိုတတိပြုမိလိုက်ပါတယ်အဲ့ဒီနောက်သူဟာယေရှုခန့်အထက်ကိုတွားခဲ့ပြီးတော့ရှီဟီကိုတတိမိနေတာကိုတွေ့ခဲ့ရပါတယ်။ဒါကြောင့်သူမကိုယေရှုခန့်အထက်ခေါ်ထုတ်ပေးလာပြီးသူ့ရဲ့ရှက်အင်ဂျင်နဲ့သူမနှွေးတွားစေဖို့ကြိုးစားပေးပါတယ်။ရှီဟီကိုတတိမိနေချိန်မှာသူမရဲ့အပိုင်းကဏ္ဍကိုကျွန်တော်တို့တွေ့နေရပါတယ်။နောက်အိုတိုစီကနေနာမည်မဖော်ထားတဲ့ပန်းတွေကိုစရကလေးကသူမလက်ထပ်ပြီးနောက်ပိုင်းမှာဒါကသူမဘဝရဲ့စိတ်အချမ်းသာရဆုံးအရာလေးပါလို့ဝန်ခံထားခဲ့ပါတယ်။သူမကသူမအိမ်အထက်ကိုတစုံတရာဝင်နေပြီးတော့သူမကိုမျက်စိတောက်ထောက်ကြည့်နေတယ်လို့လည်းခံစားမိခဲ့ပါတယ်။ဒါပေမဲ့သူမရဲ့ဆရာဝန်ကကလေးမွေးပြီးနောက်သူမခံစားရတဲ့ပင်ပန်းမှုများစွာကြောင့်ဖြစ်ရမယ်လို့သူမကိုပြောပါတယ်။ဒါပေမဲ့သူမ Q မဆိုင်တာတော့မှကပ်ပြီးဝေမတီတွားရတဲ့အချက်ကတော့သူမအိမ်ထဲကိုခိုးဝင်နေသူတရရောက်ရှိပြီးသူမအတွက်ငါးတွေကိုစောင့်ရှောက်ပေးနေတယ်ဆိုတာကိုလည်းယုံကြည်စေခဲ့ပါတယ်။သူမတတိမိနေရကနေပြန်နိုးလာတဲ့အခါမှာတော့သူမယေရှုခန့်အပြင်ဘက်မှာရောက်နေပြီးဆောင်းချုံထားတာကိုတွေ့ခဲ့ရပါတယ်။သူမခင်မွန်းကတော့သူမအတွက်ဒီလိုအရာမျိုးဘယ်တော့မှလုပ်ပေးမှာမဟုတ်ပါဘူး။ဒီအတွက်ကြောင့်သူမကိုစောင့်ကြည့်နေသူလူတစ်ယောက်ရှိနေတယ်ဆိုတာကိုသူမလုံးဝကိုလက်ခံလိုက်ပါတယ်။သူမကလည်းသူမရဲ့အခန်းထဲကိုတွားပြီးတော့သူမကိုကူညီပေးခဲ့တဲ့ဘတူပဲဖြစ်သူမပြောတော့ကိုကြားနိုင်မယ်လို့မျှော်လင့်လျက်စကားဆပြောခဲ့ပါတယ်။ရှီကိုကမျက်ရည်တွေကျရင်းနဲ့အကူအညီတောင်းခဲ့ပါတယ်။သူမဟာဒီငရဲတွင်းထဲကနေသူမကိုခေါ်ထုတ်တွားပြီးဖို့တောင်းဆိုပါတယ်။ဒီအချိန်မှာနာအိုတိုကသူ့ရဲ့တယ်လီဖုန်းနားခွက်ကနေအာရရတိုင်းကိုကြားနေရပါတယ်။သူကထားထိုင်လိုက်ပြီးသူ့အခန်းထဲမှာကန့်ထားတဲ့သူမရဲ့ဓာတ်ပုံလေးကိုကြည့်လိုက်ပါတယ်။အဲ့ဒီနောက်သူမရဲ့အနိုင်ကျင့်နှိပ်စက်တဲ့ခင်မွန်းလက်ထဲကနေသူမလွတ်မြောက်နိုင်စေဖို့ကူညီပေးရန်သူဆုံးဖြတ်လိုက်ပါတယ်။နောက်တနေ့မှာဆိုတော့လျှက်စစ်နဲ့အဆုံးစီရင်တဲ့ကရိယာတစ်ခုကိုတူတောင်းဝယ်ခဲ့ပြီးရှီကိုရဲ့ခင်မွန်ကန်တာရိုအပေါ်တုံးပြဖို့တူစီစဉ်ပါတယ်။ရှီကိုနဲ့တူမခင်မွန်တို့ညစာစားနေကြပြီးနောက်အိုတိုကဗီဒီယိုအနောက်မှာပုံနေပါတယ်။ရှီကိုဟာတူမအဖေကင်ဆာရောဂါကြောင့်ဆေးရုံတင်ထားရတဲ့အတွက်တူမရဲ့မိဘတွေကိုတွေ့ရဖို့အိမ်ပြန်ချင်တယ်လို့ပြောပါတယ်။ကန်တာရိုကတူမကိုတွားခွင့်မပြုဘူးလို့ပုံပင်ရှင်းငင်းဆိုလိုက်ပါတယ်။ရှီကိုကလည်းတူမအဖေတကယ်ကွယ်လွန်တွားနိုင်ပြီးတူမသူ့ကိုနောက်တစ်ကြိမ်ထပ်တွေ့ရှင်မှတွေ့ရတော့မှာပါလို့ပြောရင်းနဲ့တောင်းပန်ပါတယ်။သူမကတရက်အတွင်းပြန်လာပါမယ်လို့တောင်ပြောခဲ့ပါတယ်။ဒါပေမဲ့ကန်တာရိုဟာအကျဉ်းနာမေတ္တာကင်းမဲ့ပြီးတော့ဘလို့ပဲဖြစ်သူမအဖေတည်သွားမှာပဲ။ဒါကြောင့်သူမတွားလေစရာမလိုဘူးလို့ပြောပါတယ်။ရှီကိုကလည်းဒရထွက်သွားပြီးတော့သူ့ကိုပါရိုက်ကသူလူမဟုတ်ဘူးလို့ပြောခဲ့ပါတယ်။ရှီကိုသူ့ကိုပါရိုက်လိုက်တာကြောင့်စော်ကားတယ်လို့ခံစားရပြီးသူမကိုရေးရဆက်ဆက်စတင်ရိုက်နှက်ခဲ့ပါတယ်။ဒီတစ်ချိန်လုံးမှာသူတို့နဲ့အတူရှိနေတဲ့နာအိုတိုကကန်တာရိုကိုလက်စီရှော့ရိုက်ရှင်ပေမဲ့သူအရန်ကြောက်နေပြီးတော့အစီအစဉ်ကိုအကောင့်ထဲမဖော်နိုင်ခဲ့ပါဘူး။သူအိမ်ကိုပြန်ရောက်တဲ့အခါမှာရှီကိုကူညီမပေးနိုင်ခဲ့တဲ့အတွက်သူမရဲ့ဓာတ်ပုံအရှိမတောင်းပန်ပါရီ။သူရဲ့ဘောကြောင့်သူတယောက်ဖြစ်နေတဲ့အတွက်သူ့ကိုယ်တူလည်းအလွန်စိတ်တိုးပြီးတော့အပြစ်ပေးတဲ့အနေနဲ့သူ့ကိုယ်တူလက်စီရှော့ရိုက်ခဲ့ပါရီ။နောက်တနေ့မှာဆိုတော့ရှီကိုသူမရဲ့ကလေးနဲ့အိမ်ထဲကနေထွက်ပြေးနေတာကိုသူ့ရဲ့ကင်မရာကနေသူတွေ့လဲရပါရီ။သူမကသူမခင်မွေးရဲ့အနိုင်ကျင့်မှုတွေကိုခံလာရတာတော်လောက်ပြီးဖြစ်ပြီးအိမ်ကနေအပီးတိုင်ထွက်ပြေးကဘယ်တော့မှပြန်မလာတော့ဘူးလို့စီစဉ်ထားခဲ့ပါရီ။နောက်အိုတိုကသူမကိုဆုံးရှုံးလိုက်ရမှကြောက်ပြီးတော့သူမကားအနောက်ပြေးလိုက်ခဲ့ပါရီ။ဒါပေမဲ့သူတအားနောက်ကျသွားခဲ့ပြီးသူမကိုမမိခဲ့တော့ပါဘူး။သူတိုက်ခန်းကိုပြန်သွားပြီးတော့သူမိဘတွေသူ့ကိုလစ်လျူရှုထားကတတိတခြားထားခဲ့တဲ့သူ့ရဲ့ငယ်ဘဝကိုပြန်သွေးမိခဲ့ပါရီ။သူ့ရဲ့ဘဝကိုဘယ်လိုဖျက်ချော်ခဲ့ရတယ်လဲဆိုတာကိုမမ်းမိပြီးတော့ရှီဟီကိုကသူ့ကိုပြုံးပြခဲ့သူတယောက်တည်းတို့သူဖြစ်ကသူကဘယ်သူမှတတိမထားမိခဲ့တဲ့အင်းဆက်ပိုးကောင်တရားမဟုတ်ဘူးဆိုခန်းစားချက်မျိုးရစေခဲ့သူလည်းဖြစ်ပါရီ။သူရှီကိုမကူညီနိုင်ပေးဘူးဆိုတာနဲ့သူ့ရဲ့လက်ထဲကနေတူမကိုထွက်သွားခွင့်ပြုလိုက်မိတဲ့အတွက်စိတ်တိုပြီးတော့နာအိုတိုကသူ့ရဲ့တိုက်ခန်းထဲကအာရရတိုင်းကိုစတင်ဖျက်ဆီးခဲ့ပါရီ။ရှီကိုကသူမရဲ့အဖေဆေးရုံမှာရှိနေပြီးတော့သူမရဲ့မိချစ်အထက်မှာလိုအပ်အတန်ဖန်းဆက်ထည့်တွင်းထားတာကိုတွေ့တာခဲ့ပါရီ။သူမကအဲ့ဒီအတန်ဖန်းဆက်ကိုစကားပြောဖို့စူးစမ်းလိုက်ပေမဲ့အဲ့ဒီအချိန်မှာပဲသူမရဲ့ခင်မွန်သူမကိုရှာတွေ့တွားခဲ့ပါရီကန်တာရိုကသူမကိုအိမ်ပြန်ခေါ်တွားပြီးတော့ထပ်ပြီးရိုက်နှက်ပြန်ပါရီရှီကိုဟာကိုကာကွယ်ဖို့ဓာတ်တလက်ကိုယူလိုက်ပေမဲ့သူမခင်မွန်ကိုဓာတ်နဲ့ထိုးဖို့သူမမှာတတ်တိမရှိပါဘူးကန်တာရိုကသူမစီကနေဓာတ်ကိုယူလိုက်ပြီးရှီကိုဓာတ်နဲ့နာကျင်အောင်လုပ်ဖို့ဒေါ်ရပဲပြည့်နေခဲ့ပါရီသူမကိုဓာတ်နဲ့ထိုးတော့မဲ့အချိန်မှာပဲနောက်အိုတိုကအနောက်ကနေသူ့ကိုလက်စစ်ရှော့ရိုက်လိုက်ပြီးတော့တောက်ဆုံးကတော့ရှီကိုရဲ့အသက်ကိုကယ်တင်နိုင်ခဲ့ပါပြီသူကသူတို့ကိုစောင့်ရင်းနဲ့ကရင်အောက်မှာပုံနေခဲ့တာပဲဖြစ်ပါရီဒီတစ်ချိန်မှာတော့လူမဆန်တဲ့ခင်မွန်ကြောင့်သူမနာကျင်ရမှာကိုသူခွင့်မပြုတော့ပါဘူးရှီကိုကထလာပြီးတော့သူမကသူ့ကိုမမှတ်မိပဲဖြစ်နေစေဖြစ်ပါရီသူကသူ့ဘက်တူလဲဆိုတာနဲ့ဘာကြောင့်ကူညီပေးရတယ်လဲဆိုတာကိုသူ့ကိုမေးပါရီဒါပေမဲ့နောက်အိုတိုကသူမသူ့ကိုမမှတ်မိမှာမဟုတ်ဘူးလို့တွေးလိုက်ပြီးတိတ်တိတ်ပဲနေခဲ့ပါရီကန်တရိုကသတိပြန်လေလာခဲ့ပြီး
ရှီဟီရိုဟာသူမဖွားမှာနှိမ့်ဆက်မှုတွေအားလုံးရပ်တန့်သွားစီဖို့သူ့ကိုလေပင်ညှက်တက်ရန်စူးစမ်းပါတယ်။ဒါပေမဲ့သူမဟာလူတက်မှုကိုမကျူးလွန်နိုင်ခဲ့ပါဘူး။ဒါကြောင့်နာအိုတိုဟာသူမကိုတားလိုက်ပြီးတော့သူမအတွက်သူတတ်လိုက်မယ်လို့ပြောပါတယ်။သူကကန်တာရိုရဲ့လေပင်ကိုစုပ်ကင်လိုက်ပြီးတော့တီသွားတဲ့အထိညှက်တက်လိုက်ပါတယ်။အဲဒီနောက်သူရဲစခန်းကိုတွားခဲ့ပြီးရှီဟီရိုကိုတူဘယ်လိုမျိုးစပိုင်လုပ်ခဲ့တဲ့အကြောင်းနဲ့သူမခင်မုန်းကိုတတ်ခဲ့တဲ့အကြောင်းအလုံးစုံဝန်ခံခဲ့ပါတယ်။ရှီဟီရိုကလည်းနာအိုတိုရဲ့တိုက်ခန့်ကိုတွားကြည့်တဲ့အခါမှာတော့အာရယာတိုင်းကိုတွေးရှိတွားခဲ့ပါတယ်။သူမကနာအိုတိုနဲ့သူမပါဝင်တဲ့ဓာတ်ပုံလေးတစ်ပုံကိုတွေ့သွားခဲ့ပြီးနောက်ဆုံးမှာတော့သူ့ကိုမမ်းမိသွားခဲ့ပါရီ။သူမဟာသူ့ကိုလက်ဖက်ရည်တစ်ခွက်တစ်ချိန်အတူတောက်ခဲ့ဖူးတဲ့အတန်းဖို့တစ်ယောက်ဖြစ်မမ်းမိသွားခဲ့ပါရီ။အဲဒီနောက်ရဲစခန်းကိုလိုက်သွားပြီးတော့နာအိုတိုကိုနာမည်တက်ခေါ်လိုက်ကနာအိုတိုကလည်းရှီရိုသူ့နာမည်ကိုခေါ်လိုက်တာကြားပြီးနောက်ဆုံးမှာတော့ကျဉ်းနှံ့သွားခဲ့ပါရီ။ဆလန်ကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါရီ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။